OK ဒီကနေတော့ affiliate marketing ကိုကျွန်တော်လေ့လာကြအောင်နော်affiliate marketing ကတော့ကျွန်တော်တို့ internet ပေါ်က website တွေမှာကျွန်တော်တို့ affiliate website တွေရှိတယ်သူတို့ကဒီ merchant ပေါ့နော်ကုန်သည်တွေရဲ့ link တွေကိုယူပြီးတော့အဲ့ဒီမှာတပေါင်းတစ်စီးတည်းလုပ်ပေးတာပေါ့အဲ့ဒီကနေ link ဝင်ပြီးလို့ဝယ်တယ်ဆိုရင်နှိပ်တယ်ဆိုရင်ပေါ့နော်အဲနှိပ်တယ်ဆိုရင် pay per click တနည်းအားဖြင့်ပြောရင် cost per click CPC လို့ခေါ်တယ်ပေါ့နော် CPC cost per click ကိုပါကလစ်ဖြစ်ရင်ကလစ်တစ်ချက်နေရင်ပတ်ဆံရတယ်။ကိုက site ပိုင်းရှင်ကပတ်ဆံရတယ်ပေါ့နော်။တချို့ကြတော့ cost per click မဟုတ်ဘူး။ click နှိပ်ုံလေးနဲ့တော့ပတ်ဆံမရအောင်။ဘယ်လိုဖြစ်တုံဆိုတော့ cost ဟို cost per acquisition လို့ခေါ်တာပေါ့ CPA ဝယ်မှပတ်ဆံရတာ။ဒီ link နှိပ်ပြီးတော့ဝင်လာမယ်ဝင်လာပြီးတော့ပစ္စည်းတစ်ခုဝယ်မယ်။အဲ့ဒီမှာ user link နှိပ်လိုက်တဲ့ဟာတွေကိုသူက ID နဲ့တွဲမှတ်သွားတယ် affiliate ID နဲ့တွဲမှတ်သွားတယ်။ဝယ်တယ်ဝယ်ဖြစ်တယ်ဆိုမှပတ်ဆံပေးတာမဝယ်ဖြစ်ရင်ပတ်ဆံမပေး purchase ဖြစ်မှပတ်ဆံရ purchase မဖြစ်ရင်ပတ်ဆံမရ pay per click ကတော့ဟို CPC cost per click ပေါ့နော်ပတ်ဆံဒီမဝယ်လဲ click နှိပ်ုံလေးနဲ့ပတ်ဆံရတယ် CPA ဆိုတဲ့ cost per acquisition ဆိုရင်တော့ဝယ်မှပတ်ဆံရပဲနောက်တစ်ခုရှိသေးတယ်ကျွန်တော်တို့ဒီ affiliate marketing နဲ့ဆက်ပြီးတော့သိရမှာ display marketing ပေါ့နော် display marketing ဆိုတာကြော်ညာကိုဖော်ပဲဖော်ပြတာ။ဟောဒါကြော်ညာဖော်ပြအောင်ဖော်ပြတာ။အဲ့ဒါကဘာလို့လဲတချို့တကယ်ကို brand ကြီးတဲ့ site ကြီးတွေနာမည်ကြီး site ကြီးတွေဆိုရင်သူတို့ကမှကြော်ညာထုတ်ရနေတယ်ပတ်စံလေးရနေ။အဲဟို click တွေနှိပ်တာတွေမနှိပ်တာတွေပါတာ။အဲ့ဒါကိုတော့ကျွန်တော်တို့ဘာလို့ခေါ်လဲဆို CPM လို့ခေါ်တယ်။ cost per thousand ပေါ့နော်။အဲ thousand ဆိုတော့တီနဲ့စတာလေ။ဘယ်နဲ့ CPD လို့မခေါ်ဘဲနဲ့ဘာကြောင့် CPM လို့ခေါ်တာတော့ဆိုတော့အဲမှာ m cpm ဆိုတာ m ဆိုတာမီလီကိုပြောတာပေါ့နော်မီလီကိုပြောတာအမေကတော့တကယ်တည်းရမှာတော့အချိန်တစ်ထောင်ပြတိုင်းပြတိုင်းပါပေါ့နော် ads ကြောင့်ညာအချိန်တစ်ထောင်ပြတိုင်းပြတိုင်းမှာကြကုန်ကြသွားတယ် person cost ကိုပြောတာပေါ့နော်အဲ့ဒါကိုတော့ cpm လို့ခေါ်တယ် display advertising ပေါ့နော်အဲဒါကတို့ pay per click cpc ကတို့ဟို google ရဲ့အဲ့တော့ဒီ search engine marketing နဲ့နည်းနည်းဆင်တာပေါ့နော်အဲ့တော့ဒီ affiliate marketing ဆိုတာကတော့ CPA ဒါခါလေကြရင်လေ CPC နဲ့နေပတ်စံရရရှိတယ် click နှိပ်ုံနဲ့ပတ်စံရရှိတယ်ဒါက CPA acquisition ပေါ့နော်ပတ်စံဘယ်လိုရအောင်ဆို commission နဲ့ရတာအဲအဲ့လိုမျိုးပေါ့ပစ္စည်းရောင်းအားဖို့ပြီးတော့ဒီအဲသူ့ရဲ့ခွဲတန်းနေရာရှိတယ်ပေါ့နော်အဲ commission တိုင်းပတ်စံရတာကိုတို့ affiliate marketing လို့ခေါ်တယ်အဲ့ဒါတော့တို့ online ပေါ်နေငွေရှာမယ် online ပေါ်နေငွေရှာမယ်ဆိုတော့ဘယ်လိုရှာတာတုံးပေါ့နော် online ပေါ်နေပတ်စံဘယ်လိုရှာအောင်ဆိုဒီ affiliate marketing နဲ့ရှာတာကိုကကိုကိုကို website ကို data တွေတင်တယ်ပေါ့နော် data ပတ်စံတွေရာရီရအောင်လုပ်တယ်အဲ data တွေတင်တယ်လူတွေစိတ်ဝင်စားအောင်အများကြီးလုပ်တယ်အဲ့မှာလူတွေစိတ်ဝင်စားကြော်ညာတွေထိုးတယ်အဲ့ကြော်ညာတွေကမှတချို့ကြော်ညာတွေက CPC နဲ့ရတယ်တချို့က CPA နဲ့ရတယ်နှစ်ချုပ်လိုက်တဲ့အခါမှာကိုယ့်ရဲ့ဝင်ငွေကအများကြီးတချို့ဆိုရင်လာချင်းပေးတာရှိတယ် user တွေတစ်နှစ်လုံးကြာမှပေးတာရှိတယ်အဲ့တော့ affiliate marketing လို့ခေါ်တယ်ဟုတ်ရဲ့နော်အဲ့တော့ affiliate marketing ဆိုတာကဘယ်လဲဝယ်ရမယ်ဝယ်ရင် commission ရမယ်မဝယ်ရင်မရဘူး affiliate market ဒါမဲ့ဝယ်မရလို့တယုံဒီသတ်မှတ်ထားလို့တော့မရဘူး affiliate marketing မှာတခါတလေမဝယ်ဘဲနဲ့ click နှိပ်ုံလေးနဲ့လည်းပတ်စံရတာလေရှိတယ်အဲ့တော့ဝယ်မပတ်စံရတာကို cost per acquisition CPA လို့ခေါ်ပြီးတော့ဟိုမဝယ်ဘဲနဲ့နှိပ်ုံလေးနဲ့ပတ်စံရတာကိုတော့ကျွန်တော်တို့ကအဲ pay per click PPC ဒါမို့ cost per click CPC လို့လည်းခေါ်တယ် video affiliate marketing ဘယ်လိုလုပ်မလို့ဆိုတော့သူ့ကို affiliate website တွေရှိတယ်ဥပမာ Amazon affiliate website လို့မျိုးပေါ့နော်အဲ့ဒီမှာကျွန်တော်တို့က join ထားမယ်ကိုယ်ကလည်း link တွေယူပြီးတော့ join ထားမယ် merchant ကလည်းအဲ့ဒီမှာကြော်ညာတွေထိုးမယ်ပေါ့အပြင်ကိုကဒီ click ကိုဝင်အောင်နှိပ်အောင်ကိုကလည်း promote လုပ်ရတယ် promote လုပ်လို့ကိုကကြော်ညာအကောင့်တော့သူတို့ကလူကြနှိပ်ကြမယ်ဝယ်ကြမယ်ဆိုရင်ကိုမှ commission ရမယ် and ပေါ့နော်ဒေါ်လာလေးပတ်စံနဲ့ရမယ်ဒါကိုကျွန်တော်တို့က affiliate marketing လို့ခေါ်တယ်အဲ့တော့ social media marketing မှာ affiliate marketing ကိုလည်းကျွန်တော်တို့ပြစ်ပယ်ထားလို့မရပါဘူးဘာကြောင့်လဲဆိုတော့သူက internet ဆပေါ်လာတဲ့ဟောဒီ marketing ကကျွန်တော်တို့ကရှိနေခဲ့တာပေါ့နော်အဲ့လို website တွေချင်း website နာမည်ကြီးတဲ့ website တွေဆိုရင်ကြော်ညာထိုးမယ်ကြော်ညာထိုးမယ်အခုစတဲ့တရင် website တွေပဲကြည့်လိုက်ရဟုတ်တယ်နော်ဒီနားလေးမှာ email နဲ့ကြော်ညာဟောလို့ကြော်ညာလို့ရသည်ပေါ့နော်ဆက်သွယ်ရင်ဖုန်း blah blah ပေါ့နော်အဲ့လို့အဲ့ကျွန်တော်တို့က affiliate marketing ပဲဟုတ်နော် affiliate marketing ကနည်းနည်း display marketing နဲ့တော့နည်းနည်းရောချင်တယ် display marketing ကတော့နှိပ်ုံနှိပ်ဆရာမလို့ click နှိပ်ုံလေးနဲ့ဟိုမြင်ုံလေးနဲ့ပေါ့နော် display marketing ပေါ်ပြကြော်ညာထိုးအောင်လေးနဲ့ပတ်စံရရှိတယ်။အဲ့တော့ကိုယ့်ရဲ့ website ရဲ့ strong ဖြစ်မှုပေါ်မူတည်တာပေါ့နော်။ဘယ်တော့ကျွန်တော် affiliate marketing ကိုလည်းနည်းနည်းသိသွား။အခုဒီသင်ခန်းစာမှာအဲဒီအခန်းမှာကျွန်တော် affiliate marketing အကြောင်းကိုကျွန်တော်တို့ step by step လေ့လာကြအောင်။ Okay နော်။